ကျွန်တော်ရဲ့ channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်ဒီကောက်ဗီဒီယိုမှာကတော့ရင်ဗီဒီယိုလေးလိုအတားတွေမဟုတ်ဘဲထူးခြားလေးဖြစ်သောထော်ပစ်ကိုင်းပုံစံတွေနဲ့ကိုရီးယားနိုင်ငံဆိုမျိုးရဲ့ထင်ကနေတခုဖြစ်တဲ့နန်ဆန်ဆူတာဝါကိုဘယ်လိုသွားမလဲဆိုတာကိုဒီဗီဒီယိုလေးထဲမှာပြသပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုလိ
Thank you.
ဒီနေ့ဆိုရင်မဲဆီရိုနေနဲ့နှဆန်းဆွတ်တော်မှာကိုဘလို့တော့မလဲဆိုတာတပိတလာပြီလို့ထင်ပါတယ်နောက်ထပ်ဗီဒီယိုမှာလည်းနောက်ထပ်စီစဉ်နဲ့ပြန်လာခဲ့မှာမို့ဒီဗီဒီယိုလေးကိုဒီပါတယ်ဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်